ညင်ညင်သွက်သွက်နိနိညည Be the focus always Vivo V20ရုရှားနိုင်ငံမှာ COVID-19 ရောဂါအတွက်စစ်ဆေးရလအမှားတွေထွက်ပေါ်တာကကျန်းမာရေးပညာရှင်တွေအတွက်စိန်ခေါ်မှုကြီးတစ်ခုဖြစ်လာပါတယ်။တချို့အခြေအနေတွေမှာယောဂါမရှိဘူးလို့ negative ရလမှားယွင်းထွက်ပေါ်တာဟာ40ရာခိုင်နှုန်းလောက်ထိညပြနေတက်တယ်လို့ဆိုပါတယ်။ယောဂါလက္ခဏာတွေထင်ထင်ရှားရှားပြသနေတဲ့လူနာတွေမှာတော့စစ်ဆေးရ negative လို့အဖြေမှားပြီးပြသနေတာမျိုးပါ။ဒီပြဿနာကယောဂါကူးစက်မှုခွင်းဆက်တွေကိုဖျက်တောက်တဲ့အစီအမံတွေကျင့်သုံးရမှာအားနဲ့လစ်ဟာမှုတွေစီဦးတည်သွားစေနိုင်ပါတယ်အခုဆိုရင်ရုရှားဟာမြို့တော်မော်စကိုအပါအဝင်ဒေသတော်တော်များများမှာနေလိုက်ကူးစက်မှုနှုန်းတွေတရရိပ်ပြန်လည်မြင့်တက်လာနေပါတယ်ဒါပေမဲ့ရုရှားဆိုရကတော့အသွာလာကန့်သတ်မှုလော့ဒ်ဒေါင်းအစီအမံတွေတင်းတင်းကြပ်ကြပ်ပြန်လည်ကျင့်သုံးမဲ့အလားအလာတွေမတွေ့ရသေးပါဘူးဒါပေမဲ့သမ္မတဗလာဒီမာပူတင်ကတော့နိုင်ငံအနှံ့ကအခြေအနေတွေကိုအလေးအနက်စောင့်ကြည့်ပြီးဌာနဆိုင်ရာတာဝန်ရှိသူတွေနဲ့အရေးပေါ်အစည်းအဝေးတွေကျင်းပနေကြကရီမလင်နန်းတော်ပြောရေးဆိုခွင့်ရအရာရှိဒီမစ်ထရီပက်စကော့ဖ်ကဆိုပါတယ်သတင်းထုတ်တွေကစစ်စစ်ရလအမှားတွေများပြားနေတဲ့ကိစ္စကိုမေးမြန်းတဲ့အခါပက်စကော့ဖ်ကဒါဟာစစ်စစ်မှုနည်းလမ်းအမှားကြောင့်မဟုတ်ဘဲအာကောင်းတဲ့နှာခေါင်းတိုးပတ်နမူနာယူချိန်မှာစနစ်မကျတာတွေကြောင့်လို့ဖြေကြားသွားပါတယ်ရုရှားနိုင်ငံမှာ COVID-19 ရောဂါဖြစ်ပွားသူ 1.8 သန်းကျော်ရှိနေပြီးသေဆုံးသူကတော့3000နီးပါးလောက်အထိများပြားခဲ့တာဖြစ်ပါတယ်ရှင်